Hello guys ဒီနေ့ဒီတကွန်သွားမှာပဲဖြစ်ပါတယ်ကျွန်မတော့ Sophia ပါနော်အခုတော့ဒီတကွန်ရောက်လာပြီပေါ့နော်ဗီဒီယိုအစနဲ့ဆုံးထိရိုက်ဖို့စီစဉ်ထားပေမဲ့ဖုန်းကအချိန်မကောင်းအခုဒီမှာသူများတွေရေကူးနေတာပေါ့နော်အခုကကြောက်ဆောင်မမှာတငယ်ချင်းတွားရှာတယ်တကယ်ချင်းတွားရတာပြောက်ပြီပြန်ကနေနေပြီဆိုတော့လမ်းလျှောက်ရတာလေအရန်ကိုခက်တယ်ဘယ်လိုပဲဖြစ်ကြိုးစားတွားရမယ်အခုဒီမှာကအတော်တွေပေါ့နော်တပ်ပုံရနေကြတယ်နေရာကောင်းကြီးရောက်တယ်ဆိုတော့တို့အတော်တွေလားရှော့တဲ့ဗီဒီယိုလေးရိုက်ပေးပါလားတဲ့ဆိုတော့ကိုလည်းရိုက်ပြလိုက်တော့တို့ကလည်းနေ့ကရိုက်ပေးရမလားဆိုပြီးတော့မေးလာတယ်မအောင်အမကလည်းဘာဂျာကြီးစောက်တော့တခါလေးရိုက်လိုက်တော့အေးပြန်ကနေနေပြီဆိုတော့အရင်ဟိုကစူမကြောက်လို့ကျိုးပြီးတော့နေချူကြီးပဲတောက်တာကာမှုတက်တဲ့လူလေးနောက်မှရိုက်ထားတဲ့ဗီဒီယိုပဲတေချာကြည့်မြရုပ်ရတခြားစီဖြစ်နေစစလာတဲ့ရုံနဲ့အဲ့ဒါနဲ့ဟိုပြင်ဒီပြင်ဆင်လိုက်တယ်ဆုံးတော့အိပ်ပြန်ရပြီပေါ့နော်နောက်ဆုံးတော့အိပ်ပြန်ရပြီဒီထွက်နေပြီဟူးအရောက်လာတော်မော်အရောက်လာကာမူတော်မော်ပါကြမူကလေးဖြစ်ပါကြမတူကလေးဖြစ်နောက်ဆုံးတော့ရောက်လာပြီကွယ်နောက်ဆုံးရောက်လာပြီကွယ်